မင်္ဂလာပါခင်ဗျာကျွန်တော်ကတော့မြို့မယ်ဦးပါဒီကနေ့ဟာမြန်မာနိုင်ငံအတွက်အလွန်ကိုထူးခြားတဲ့ရွေးကောက်ပွဲနေ့ဆိုတော့ရွေးကောက်ပွဲသတင်းတွေကိုပဲဦးစားပေးပြီးတော့ထူးတင်ဆက်သွားမှာဖြစ်ပါတယ်မြန်မာနိုင်ငံဒေသအနှံ့ပြားမှာရောက်ရှိနေတဲ့ကျွန်တော်တို့ရဲ့သတင်းထောက်တွေကပေးပို့တဲ့ရွေးကောက်ပွဲသတင်းတွေကိုအဓိကထားပြီးတော့တင်ဆက်သွားမှာပါအချိန်ရရင်ရသလိုထူးခြားတဲ့ကမ္ဘာသတ
င်းရဲအခက်ခဲတွေနဲ့ပတ်သက်ပြီးတော့ခိုင်ပန်းတို့ကသတင်းပေးပို့ထားပါတယ်ခင်ဗျာ။ဟုတ်ပါရှင်။ဒီမေးစီလာမြို့နယ်အတွင်းမှာရှိတဲ့နေရာတော်တော်များများမှာမဲဆင်းနဲ့ပတ်သက်ပြီးတော့အခက်ခဲတွေများစွာရှိနေကြပါတယ်ရှင်။မေးစီလာမြို့နယ်အတွင်းကရန်မြို့အောင်ရပ်ကွက်မှာဆိုရင်ဒီပေါ့နော်မဲဆင်းထဲမှာလူနာမည်မပါဘဲနဲ့မဲဆလစ်ရရှိထားတဲ့သူလူဦးရေ60ကျော်ခန့်ရှိနေပါတယ်။ဟိုဒီရက်ကွက်အုပ်ချုပ်ရေးမှူးကဒီမဲဆင်းမှာနာမည်မပါဘူးဆိုတော့ပြောတဲ့အခါမှာမှတ်ပုံတင်တဲ့အိမ်အောင်စုစရာရှိရင်မဲပေးခွင့်ရှိတယ်ဆိုပြီးတော့မဲဆလစ်60ကျော်ထုတ်ပေးထားတာဖြစ်ပါတယ်။တကယ်တမ်းအဲ့ဒီမဲဆလစ်တွေနဲ့ဟိုပေါ့နော်မဲယုံမှာသွားပြီးတော့မဲပေးတဲ့အခါမှာတော့မဲပေးခွင့်မရဘဲနဲ့မဲပေးခွင့်အခွင့်အရေးကိုဆုံးရှုံးနေဆိုပြီးတော့သွားရောက်ပြီးမဲပေးခဲ့တဲ့သူတူကပြောပါတယ်။ဟိုနေချလို့ရှိရင်ဘာမှအရေးမကြီးဘူးလေအဲ့ဒါနဲ့ပေါ့ဆိုပြီးတော့ကြီးစားမလိုဘူးတဲ့ရတယ်တဲ့ပြောရတယ်ဆိုတော့သွားမကြည့်ဘူးတော့လေ။တကယ်တကယ်သွားကြည့်တော့ရတာမှမပါဘူး။အဲအချုပ်ရင်မွားနေပြီဆိုတော့ဒါကိုပြလိုက်ပေါ့ပြလိုက်ပြီးနောက်ပိုင်းပြီးတော့စီတုံးလေးရိုက်ပြီးတော့မသိခွင့်ရရတယ်ကွနအင်တောင်သူနဲ့မှတ်ပုံနေလေနော်ပြလိုက်ပေါ့အဲဆိုရင်မသိခွင့်ရရတယ်လို့ဆိုတော့ဒီမှာတကယ်တမ်းသွားပြကျတန်းစီပြီးသွားပြကျတော့မရဘူးတဲ့ညောပြန်လာတာပေါ့အဲကွနလူကြီးတွေကြီးသွားရတယ်ရဘူးတဲ့မသိခွင့်ရရတော့မဲပေးချင်တာပေါ့နော်ဒါအပြင်ဒီမိလာမျိုးနဲ့အောင်စရာရုပ်ကမှရှိတယ်ပေါ့နော်မဲယုံမှရှိတဲ့ကော်မရှင်တူကတော့သူတို့ကော်မရှင်မှလာရောက်မဲပေးတဲ့သူတွေဟာမဲဆင်းမှမပါမဲဆင်းမှနာမည်ပါဝင်ခြင်းမရှိပေမဲ့လည်းမှတ်ပုံတင်တဲ့ဒီရက်ကွက်တွေမှာနေထိုင်နေသူမှန်ကန်တယ်ဆိုရင်သူ့အနေနဲ့မဲပေးခွင့်ရရှိအောင်ဆောင်ရွက်ပေးသွားမယ်ဆိုပြီးတော့ပြောပါတယ်မဲရှင်ရင်းနဲ့မှမပါပဲမဲသူတို့ဒီအမှန်တကယ်ဘာတို့ရဲ့အောင်စရာနေမည်ဆိုပြီးတော့မှအနေမည်အင်တော်သူစရာ6မိနစ်ကျော်16ပါလေဒီရရှိမယ်အမှတ်ပုံတင်ကြိုင်ဆောင်ထားပြီးတော့မဲဆင်းမပါလေဒီမှာတက်ဆိုင်အနေမည်မှုတွေနဲ့အဲ့တော့ကော်မရှင်ကနေပြောမှာဒီလူကကိုယ့်နေနေအမှန်ကန်တယ်ဆိုလို့ရှိရင်မဲပေးခွင့်ကိုပြုတ်တော့မှာဖြစ်ပါတယ်။မဲယုံမှာတာဝန်ကျတဲ့ဒီကော်မရှင်ကတာဝန်ရှိသူတူကတော့ဒီသူ့မှာမဲစင်းနဲ့ဘယ်လောက်ပဲကင်ထားကင်ဆောင်ထားတာပေါ့နော်။ဒီမဲစင်းမှာမဲစင်းမှာနာမည်ပေါ်ဝင်ခြင်းမရှိဘူးဆိုပါကသူ့အနေနဲ့ရောမဲထည့်ခွင့်ပေးတော့မှာမဟုတ်ဘူးလို့ပြောပါတယ်ရှင်။ဒီရက်ကအုပ်ချုပ်ရေးရနေပြီးတော့မဲစလစ်ဒီကိုထုတ်ပေးထားပေးမယ်လေပေါ့နော်။ဒီသူတွေအနေနဲ့ကတော့သူ့စင်းမှာထပ်မံပြည့်သွင်းရမှာဖြစ်ပါတယ်ရှင်။ဒီသူတွေအနေနဲ့ကလည်းဒီပေါ့နော်မဲစင်းကျင်နာရေးကနေစပြီးတော့မဲစင်းကိုစိတ်ဝင်စားကြည့်ရှုမှုတွေမရှိဘူး။ဒါအပြင်မဲစလစ်ထုတ်ပေးရမှာလေနောက်သူ့စင်းမှာလာရောက်ပြီးတော့ပြည့်စတာမရှိတာကြောင့်အခုလိုမျိုးဖြစ်ပေါ်နေတာဆိုပြီးတော့ဒီမြို့နယ်ကော်မရှင်ဖွဲ့ကလည်းပြောဆိုထားတာရှိပါရဲ့ရှင်။ကျမခိုင်မဲနုမတိလာကနေသင်ပေးဖို့ထားတာပါ။မဲပေးတဲ့ချိန်ကိုမမှီတာကြောင့်စစ်တပ်တွင်မဲယုံကိုစောင့်ကြည့်တဲ့သူတွေသတင်းတောက်တွေမဲဆန္ဒရှင်ကိုယ်စားလှယ်တွေစိတ်အနှောက်အယှက်တွေ့ကြုံနေရပါတယ်။ဒီသတင်းကိုတော့ကိုမင်းညိုကပေးပို့ထားတာဖြစ်ပါတယ်။အခုကျွန်တော်ရောက်ရှိနေတဲ့နေရာကတော့ဘကိုးတိုင်းဗလောင်းမြို့နယ်ထဲကကာဝေးပစ္စည်းဆက်ရုံအမှတ်6ကိုကျွန်တော်ရောက်ရှိနေတာဖြစ်ပါတယ်။အခုဒီမှာတော့ဖြစ်ပြနေတဲ့ကိစ္စကတော့ဒီမြို့နယ်မှာဝင်ရောက်အရွေးခံမဲ့တိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်လောင်းကဒီစစ်တပ်ထဲကိုဝင်ခွင့်မရတဲ့အတွက်သူဒီမှာစောင့်နေရတာနိုင်ပေါင်းများစွာကြာနေပြီလို့သိရပါတယ်။ဒါနဲ့ပတ်သက်ပြီးတော့ကာယကံရှင်ကိုကျွန်တော်မေးကြည့်ပါမယ်။ဟုတ်ကဲ့ဖက်စင်ဖို့ထက်ကဘယ်လိုဘယ်လိုဖြစ်တာလဲမသိကြပါဘူး။အော်ကျမတို့9:15လောက်တည်းကဒီကပ္ပစာ6ကိုရောက်ရှိလာဖြစ်ပါတယ်။အခုဆိုရင်17နာရီထိုးရမယ်ဒီအချိန်အထိဝင်ဝင်မရသေးဘူးကျမဟိုပြည်ခရိုင်ကကော်မရှင်ကခရိုင်ကော်မရှင်ကပေးထားတဲ့တသက်တေခံကပ်ပြားကိုလည်းပြတယ်ဒါပေမဲ့ဒီကဝင်ဝင်မရဘူးသူတို့ရှိကိုအကြောင်းကြားထားတဲ့စာမရှိပါဘူးဆိုပြီးတော့ကျမတို့ဝင်ဝင်မပေးဘူးအဲ့ဒီအခါမှာကျမတို့မြို့နယ်ကော်မရှင်ကိုအကြောင်းကြားတဲ့အခါမြို့နယ်ကော်မရှင်ကနေဒီကဝင်မဲ့ဥယျာဉ်စင်းရင်နဲ့နာမည်ကိုပေးလိုက်တဲ့အခါမှာ first ထိုးပေးပါမယ်ဆိုပြီးယခုအချိန်အထိ first ထိုးတာမရောက်သေးတဲ့အတွက်ဝင်ဝင်မရသေးဘူးနဲ့ကျမတို့အခုအချိန်ကြီးစောင့်နေရပါတယ်အခုဒီတက်ကတော်မရှိသူတွေရောအကြောင်းကြားထားပြီလားအဲလူကြီးကတော့အကြောင်းကြားထားတယ်ပြောတယ်လူကြီးကဆင်းလာမယ်ပဲပြောပြီးဒီချိန်ထိကျမတို့လာတွေ့တာမျိုးမရှိပါဘူးအဲ့တော့မက်ဆင်ဘိုတဲတို့ဘာဘယ်လိုဆုံးဖြတ်ထားလဲဘာဆက်ပြီးလို့လို့ဖို့ဆုံးဖြတ်ထားကျမတို့အခုဒီမြို့နယ်ကော်မရှင်ကဟို first ထိုးထားတဲ့ဟာရောက်တဲ့အထိကျမတို့စောင့်သွားမယ်စောင့်သွားပြီးဒီထဲမှာရှိရတဲ့အတွင်းထဲမှာရှိနေတဲ့မဲယုံကိုရောက်အောင်သွားကြည့်မယ်လို့ဆုံးဖြတ်ထားပါတယ်ဒီထဲမှာမဲပေးမဲ့လူဘယ်လောက်ရှိလဲ2500ကျော်ရှိပါတယ်ကျူတင်မဲရောဘယ်လောက်ပေးထားလို့ဒီအဲ့ဒါမသိရသေးဘူးကျမတို့မဲယုံထဲကိုရောက်မှသာအဲ့ဆင်းရင်ကသိရမှာဖြစ်ပါတယ်ဘာပြောချင်သေးလဲတော့တဲ့တခြားတော့ပြောနေတာမရှိပါဘူးဟိုပေါ့နော်ကျမတို့ဝင်ခွင့်လွတ်တော်ကိုယ်စားလှယ်လောင်းဗထောင်းမြို့နယ်အတွင်းမှာဝင်ရောက်ရှင်ပြိုင်နဲ့လွတ်တော်ကိုယ်စားလှယ်လောင်းဖြစ်ပါလျက်နဲ့ဒီမှာဝင်ရောက်ရှင်ပြိုင်နဲ့မဲယုံနယ်မြေအတွင်းကိုဝင်ခွင့်မရဘူးဆိုတာကတော့ဒီကော်မရှင်အနေနဲ့ငโกကလေးကလွတ်တော်ကိုယ်စားလှယ်လောင်းနေလာမယ်ဝင်ခွင့်ပြုရမယ်ဆိုတဲ့အကြောင်းတက်ကိုအကြောင်းကြားထားတဲ့နယ်ပေါ့နော်အဲ့ဒါအခုတို့ကျမတို့လာတဲ့အခါမှာကတိကောက်ဖြစ်တဲ့ဟာတွေကြုံတွေ့ရပါတယ်အခုကျွန်တော်ဆက်လက်တင်ပြချင်တာကတော့ဗထောင်းမြို့နယ်ထဲမှာသူတို့ NLD ပါတီကမဲဆွဲစီယုံ
ye sin sin khala lo wa le aku lo myo tu lo sit tet ne mi de ho phyet tan twa la kwe sit tet atai wai di awon wai ho phyet tan twa la kwe pait pin chin ta kha khan kha ya le so ai kisa na patat bi tu lo commission ho le a chang ja le da ba me le tu lo phyet tan twa la kwe ho pyo si yong kwe ma ya shi ke hu lo chano ti ya ba le di ma aku so tadin taw 2 yak ba ba le chano ba me democracy tu re tadin taw ke chano 2 yak chano lo 2 yak ko le athet ko tin pya tha me so bi lo aku chain thi chano lo wen kwe ma ya le de ko နောက်ထပ်မဲယုံတွေကိုသွားဖို့ရှိတဲ့အတွက်ကျွန်တော်အိတ်ခီးစင်ကိုစွန့်လွတ်လိုက်ပါပြီ။ဘရောင်းမြေနယ်ထဲမှာတော့ဒီစစ်တပ်အတိုင်းဝိုင်းစစ်တပ်နယ်မြေ12ခုရှိပြီးတော့စစ်တပ်မဲယုံ9ယုံရှိတယ်လို့ကျွန်တော်သိရပါတယ်။ဆက်လက်ပြီးတော့မန္တလေးတိုင်းဒေသကြီးမိထီလာမြို့နယ်ကမဲပေးနေမှုနောက်ဆုံးအခြေအနေတွေနဲ့ပတ်သက်ပြီးတော့သွားရောက်သတင်းရယူနေတဲ့သတင်းတော့မက်ခိုင်ပန်းတို့ကိုတိုက်ရိုက်ဆက်သွယ်မေးမြန်းကြည့်မှာဖြစ်ပါတယ်။ဟုတ်ကဲ့ပါမက်ခိုင်ပန်းတို့ရေမိထီလာမျိုးရဲ့မဲပေးနေမှုအခြေအနေတွေရောဘယ်လိုရှိလဲခင်ဗျာမဲပေးတဲ့သူတွေရှိနေတော့မဲလားမဲပေးရတာရောအခက်အခဲတွေဘာတွေများရှိရလို့ကြားသိရလဲခင်ဗျာဟုတ်ကဲ့ပါရှင်အခုမိထီလာမျိုးနဲ့ပါဆိုရင်ပေါ့နော်မဲပေးရနဲ့ပတ်သက်ပြီးတော့ဒီရက်ွက်တော်တော်များများပါအခက်အခဲတော်တော်များများရှိပါရဲ့ရှင်ဒီမနေ့ပိုင်းမှာသွားပြီးတော့လေးလာကြည့်တော့ကတော့ဒီမနေ့ပိုင်းမှာဆိုရင်ဒီအဲဟာတကောင်ချင်းနေပေါ့နော်ဒီမှတ်ပုံတင်နေပါရင်မဲပေးခွင့်ရတယ်ပေါ့ဆိုပြီးတော့ဒီမဲစလစ်တွေထုတ်ပေးထားတာရှိပါတယ်တကယ်တမ်းဒီမိထီလာမြို့နယ်ဒီစက်တန်းဟိုပါပေါ့မိထီလာမြို့နယ်ဒီရံမြို့အောင်ရက်ွက်ပေါ့နော်ဒီရံမြို့အောင်ရက်ွက်မှာရှိတဲ့ပြည်သူတွေတော်တော်များများကဒီသူတို့မှာမဲစလစ်တွေကင်ထားအများကြီးရှိပါရဲ့ရှင်အယောက်60လောက်ရှိပါရဲ့ဒါပေမဲ့သူတို့ကတကယ်တမ်းမဲသွားပြတဲ့အခါမှာတော့မဲပေးလို့မရပါဘူးလို့ပြောပါရဲ့ကော်မရှင်ကဘာဖြစ်လဲဆိုတော့သူတို့ရဲ့နာမည်တွေကမဲစစ်မှာပါဝင်ခြင်းမရှိပါဘူးသူတို့ကဒီရက်ွက်အုပ်ချုပ်ရေးမှုကမဲစစ်မှာနာမည်မပါပေမဲ့လည်းပေါ့နော်ဒီမှတ်ပုံတင်တဲ့အိမ်အောင်စားရှိရင်မဲပေးခွင့်ရရဲဆိုပြီးတော့သူတို့ကိုဒီမဲစလီတွေထုတ်ပေးထားတာဖြစ်ပါတယ်တကယ်တမ်းသူတို့တွားရောက်ပြီးတဲ့ခါမှာတော့မဲပေးခွင့်မရဘူးဆိုပြီးသိရပါတယ်ရှင်အလုံးစုစုပေါင်းအယောက်60ကျော်ရှိရလို့လည်းသိရပါတယ်ဟုတ်ကဲ့ပါတခြားထူးခြားတဲ့ဖြစ်စဉ်တွေရောဘာတွေများရှိနေသေးလဲခင်ဗျဟုတ်ကဲ့ဒီထူးခြားတဲ့ဖြစ်စဉ်အနေနဲ့ကတော့ပေါ့နော်မိထီလာမျိုးအောင်ဆန်းမျိုးတစ်၄မှာရှိတဲ့မဲရုံမှာဆိုရင်မဲလာထဲတဲ့ပြည်သူပေါ့နော်အရေးအတွက်200ကျော်ကမဲထဲတာဟာသူတို့မဲပုံမှားပြီးထဲလို့သိရပါတယ်ရှင်ဒီမဲပုံမှားပြီးထဲတဲ့အတွက်ကြောင့်သူတို့အလုံးပြန်လဲစီစစ်ပြီးတော့ဒီမဲပုံနဲ့ကိုပြန်လဲပြီးတော့ထဲရတာရှိတယ်ဆိုပြီးတော့ဒီအောင်ဆန်းမျိုးနယ်မှာရှိတဲ့ပေါ့နော်ဒီဒေသခံပြည်သူတို့ကပြောပါတယ်နောက်တစ်ခုကကြတော့ဒီကြိုတင်မဲနဲ့ပတ်သက်ပြီးတော့ပြည်သူတွေဘက်ကစိတ်မချဘူးလို့လည်းပြောပါတယ်ဘာလို့လဲဆိုတော့ဒီတချို့ကဒီမဲစင်းမှာပေါ့နော်နာမည်ပေါ်တွေပါနေတာတွေတေးသူစင်းနေပါနေရတယ်နဲ့ပေါ့နော်နောက်တစ်ခုကကြတော့ဒီမဲကျွတင်မဲအခုံလုံးကဒီရက်ွက်ကော်မရှင်ရက်ွက်ဂျုံနေနဲ့ကော်မရှင်နေလက်ထက်မှာပဲရှိရတဲ့အကြောင်းသူတို့အနေနဲ့ပေါ့နော်ဒီကျွတင်မဲတွေကိုပတ်သက်ပြီးတော့စိတ်မချဖြစ်တယ်လို့လည်းတချို့သိရပါတယ်ဒီတချို့ရက်ွက်တွေမှာဒီမဲမပေးရတဲ့တေးရတဲ့သူတွေလည်းအများကြီးရှိပါတယ်ဘာဖြစ်လို့လဲဆိုတော့သူတို့ဘက်ကမဲစင်းမှာပေါ့နော်သူတို့ရဲ့နာမည်မပါဘူးသူတို့မှာစလစ်တွေရှိရဲဒါနဲ့ပတ်သက်ပြီးတော့ကော်မရှင်ကဖြည့်ရှင်းပေးမယ်ဆိုပြီးပြောထားတော့ရှိပါတယ်ဒါပေမဲ့အခု၄နိုင်လဲထိုးပြီးဆိုတော့သူတို့ဘက်ကမဲပေးဖို့အခွင့်အရေးဆုံးရှုံးဖို့ကပုံများနေပါတယ်ရှင်အခုချိန်မှာတော့မဲကြီးတက်ဖို့ကလည်းစတင်ပြီးပြင်ဆင်နေပြီဖြစ်ပါရဲ့ရှင်ဟုတ်ကဲ့အခုလိုမျိုးဖြည့်ကြပေးခဲ့တဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာဒါကတော့မိထီလာမျိုးနယ်တွေကမဲပေးနေမှုအခြေအနေတွေကိုတိုက်ရိုက်ဆက်သွယ်မေးမြန်းကြည့်ခဲ့တာပါဆက်လက်ပြီးတော့လည်းတိုက်ရိုက်ဆက်သွယ်မေးမြန်းချက်တွေနဲ့သတင်းတွေကိုတင်ဆက်ပေးအောင်မှာပါဆက်လက်ပြီးမကွေတိုင်းဒေသကြီးစလင်းမျိုးကမဲပေးနေမှုနောက်ဆုံးအခြေအနေတွေကိုသွားရောက်ပြီးတော့သတင်းရယူနေတဲ့သတင်းတော့ကိုလင်းဆက်အောင်ကိုတိုက်ရိုက်ဆက်သွယ်မေးမြန်းကြည့်မှာဖြစ်ပါတယ်ဟုတ်ကဲ့ပါကိုလင်းဆက်အောင်ရေမဲဆန္ဒရှင်တွေမဲပေးနေတဲ့အခါမှာဘယ်လိုမျိုးအခက်အခဲတွေရှိရလို့ကြားသိရလဲခင်ဗျာအဲ့ဒီအကြောင်းလေးပြောပြပါအောင်ဟုတ်ကဲ့ခင်ဗျာအခုကျွန်တော်တို့ဒီမကွေးတိုင်းမြို့ခရိုင်ထဲမှာပေါ့နော်မြို့နယ်၅ခုရှိရတဲ့ကကျွန်တော်တို့ဒီစလင်းမြို့နယ်ပေါ့စင်ပြူကျွန်းမြို့မှာဒီနေ့ဟိုမဲပေးရတဲ့အခြေအနေမှာပေါ့နော်မဲပေးနေတဲ့အခြေအနေမှာဒီပါတီကိုယ်စားလှယ်လောင်းမဲယိုကိုယ်စားလှယ်လောင်းတွေပြောကြားခြင်းအရာကျွန်တော်တို့ဒီဒီပီပီသတင်းဌာနကသိရတာကတော့ဒီမြို့နယ်အစင်းစီးတယ်ပေါ့နော်ခရိုင်အစင်းစီးတဲ့ဒီရွေးကောက်ပွဲကော်မရှင်တွေကညွှန်ကြားလိုတာတွေဟာကြေးရွာတွေကိုမင်းကညံ့နေကမှရောက်လာတဲ့အတွက်ကြောင့်မို့လို့အဲ့ဒီကြေးရွာတွေမှာရှိတဲ့အုပ်စုပေါင်း50ကျော်မှရှိတဲ့ပေါ့နော်မဲဆန္ဒရှင်တွေဟာမဲပေးရမှုတွေရှုံးရှုံးမှုတွေတွေ့နေရပါတယ်တဲ့အဲ့တော့တအုပ်စုမှာသူတို့ကမဲပေးရမှုအခြေအနေပေါ့နော်ရှုံးရှုံးတာ20လောက်ရှိတယ်ဆိုတော့အုပ်စုက50ကျော်တယ်တဲ့အဲ့ဒါကြောင့်မို့လို့အထက်ကညွန်ကြားတဲ့ညွန်ကြားလွာတွေကနောက်ကျလာတဲ့အတွက်ကြောင့်မို့လို့သူတို့ရဲ့အုပ်စုတဲမှာစင်ပြူကျွန်းမြို့နယ်မှာပေါ့နော်မဲပေးဖို့မရခဲ့တာလူအယောက်ပေါင်း1000ကျော်လောက်ရှိတယ်ဆိုပြီးတော့အဲ့ပါတီကိုယ်စားလှယ်လောင်းတွေကအခုပဲပြောဆိုလိုက်ပါတယ်ခင်ဗျာဟုတ်ကဲ့ပါကိုလင်းဆက်အောင်ရေအဲ့ဒီစလင်းမြို့ကမဲဆန္ဒနယ်တွေမှာဘယ်ပါတီတွေကအဓိကထားပြီးတော့ပြန်ဆိုင်နေကြလဲခင်ဗျာဟုတ်ကဲ့အခုကျွန်တော်တို့ဒီမကွေးတိုင်းမင်းဘူးခရိုင်ပေါ့နော်မြို့နယ်၅ခုထဲမှာဒီစလင်းမြို့မှာပေါ့စလင်းမြို့မှာဆိုလို့ရှိရင်မဲယုံက298ယုံရှိပါတယ်အဲ့ဒီ298ယုံထဲမှာမဲပေးရမယ်မဲဆန္ဒရှင်ပြည်သူပါပေါ့နော်38,240ရှိပါတယ်ခင်ဗျ
ဲဒါကတော့ဒီစလင်းမြို့ရဲ့အခြေခံပေါ့မင်းမှုခရိုင်တစ်ခုလုံးဆိုရင်တော့မဲယုံပေါင်းက948ယုံရှိပါတယ်မဲပေးနိုင်တဲ့ပြည်သူပေါင်းကတော့9,500ကျော်ရှိတယ်ပေါ့နော်အဲ့ဒီမှာထူးခြားတာကကျွန်တော်တို့ဒီစလင်းမြို့မှာပဲဟိုဝင်ရောက်ရှင်ပြိုင်နေပေါ့ဟို USD ဒီခံကျိုးပါတီကိုပေါ့နော်ကိုစားပြုပြီးဝင်ရောက်ရှင်ပြိုင်နေသူကဒီပြည်တော်စုဝန်ကြီးအဆင့်ရှိတယ်ပေါ့နော်ဒေါက်တာကန်စောကဝင်ရောက်ရှင်ပြိုင်နေပါခင်ဗျသူရဲ့တိုင်ဘက်ကတော့မြို့သားဒီမိုကရေစီအဖွဲ့ချုပ်ပါတီပေါ့နော်အဲ့ပါတီနှစ်ခုကကျွန်တော်တို့ဒီစလင်းမြို့နယ်ထဲမှာအင်အားကြီးတဲ့ပါတီတွေဖြစ်တော့ပြိုင်ဆိုင်မှုတွေကလည်းအင်အားအများကြီးကြီးနေတာကိုကျွန်တော်တို့တွေ့ခဲ့ရပါတယ်ခင်ဗျဟုတ်ကဲ့ပါကိုလင်းဆောင်ရေအခုလိုမျိုးဖြစ်ကြားပေးခဲ့တဲ့ကျေးဇူးအများကြီးတင်ပါတယ်ခင်ဗျဒါကတော့စလင်းမြို့ကမဲပေးနေမှုအခြေအနေတွေကိုဓာတ်ရက်ဆက်သွယ်မေးမြန်းကြည့်ခဲ့တာဖြစ်ပါတယ်ဆက်လက်ပြီးတော့လည်းဓာတ်ရက်ဆက်သွယ်မေးမြန်းချက်တွေနဲ့သတင်းတွေကိုတင်ဆက်ပေးအောင်ပါပါဟင်္ဒရာမြို့ကမဲရုပ်အမှတ်9မှာမဲပေးနေတဲ့အခြေအနေတွေကိုတော့စိုးရကတင်ဆက်ပေးထားပါတယ်ခင်ဗျာအခုကျွန်တော်ရောက်ရှိနေတာကတော့အယောက်ရီတိုင်းဒေသကြီးဟင်္ဒရာမြို့ဘက်ကအခြေခံပညာအထက်တန်းအမှတ်3ကျောင်းရဲ့မဲရုံထဲမှာဖြစ်ပါတယ်ဒီမဲရုံမှာဆိုရင်150တောင်ရက်ကွက်ကရက်ကွက်သူရက်ကွက်သားတွေကလာရောက်မဲပေးကြမှာဖြစ်ပါတယ်ဟိုမဲပေးဖို့တန်းချီနေတဲ့တပြောက်ကိုကျွန်တော်မေးမှဖြစ်ပါတယ်ခင်ဗျအဲ့ဒီတန်းချီနေရမှာရောက်နေတယ်ခင်ဗျနည်း9နိုင်ရရောက်နေတယ်ဟုတ်ကဲ့ဘာအတွက်ဒီမဲတပြောက်ကိုအညို့ပေးဖို့တရားထက်တန်းနေလဲခင်ဗျအညို့ဆိုတော့ဒီကိုစနေငယ်ဘလို့ဆိုကောင်းဆောက်ပြပေးမှာဟုတ်ပါဘူးအခုဘာသာဒီလိုမျိုးလာပြီးတော့မဲပေးဖို့ဆော့ကြီးကလာပြီးတော့တန်းစီနေတယ်ခင်ဗျာမင်းတို့ကအားရနေတာနားဟိုဘာသာလို့မနေဆော့ကြီးကလာလဲဆိုတော့ဥမာအချိန်မမီလို့မဲမပေးရမလို့ဆိုရင်စိတ်တည်နေရှိမှာဗျာမင်းမပေးရမှာဟုတ်ကဲ့ဒီလိုမျိုးအခုဆိုရင်မနေ့6နာရီမှာဒီမဲယုံနယ်ကိုစတင်ပြီးတော့မဲပေးခွင့်ရနေပြီဖြစ်ပါတယ်အခုဒီမဲယုံနယ်မှာမဲပေးဖို့တန်းစီစောင့်နေတဲ့ပြည်သူတွေကလည်းမြောင်ရသာရှိနေပါတယ်ဒီမဲယုံအတွင်းထဲမှာလည်းနိုင်ငံတကာလေးလာစောင့်ကြည့်သူတွေနဲ့ပြည်တွင်းကလေးလာစောင့်ကြည့်သူတွေနောက်ကြတော့နိုင်ငံရေးပါတီကလေးလာစောင့်ကြည့်သူတွေလည်းရောက်ရှိနေပါပြီဒီနေ့မနေ့မနေ့9နာရီမှာဒီချိုတင်မဲဒီမဲယုံကိုလာရောက်အနန္တရှိပါတယ်အဲ့ဒီမဲရေတက်ကတော့169မဲလို့သိရပါတယ်ခင်ဗျကျွန်တော်ဆိုရပါရန်ကုန်တိုင်းဒေသကြီးရန်ကင်းမြို့နယ်အတွင်းကအမှတ်၈မဲယုံဖွင့်လှစ်တာဟာနောက်ကျခဲ့တာမို့အချိန်မီလူအကုန်မဲမပေးနိုင်ပါကိုပြည်သူတွေကစိုးရိမ်နေကြပါတယ်ဒီသတင်းကိုတော့ဒေါ်ညူမာတက်ကပေးပို့ထားတာပါမင်္ဂလာပါရှင်အခုလုံးမန္တလေးရဲ့နေရာဆိုရင်2015ထွေထွေရွေးကောက်ပွဲကျင်းပပြုလုပ်နေတာဖြစ်ပါတယ်2015ထွေထွေရွေးကောက်ပွဲမှာမဲထဲဖို့အတွက်မဲဆန္ဒရှင်ပြည်သူတွေရာတက်ဆိုင်ရာမဲယုံတွေရှေ့မှာလာရောက်ပြီးတော့မနေ့9နိုင်ခွဲလာရောက်တန်းစီကြတာဖြစ်ပါတယ်ဒါပေမဲ့ဒီရန်ကင်းမြို့နယ်မှာရှိတဲ့မဲယုံကတော့မဲယုံအမှတ်၈ရက်ခွဲမဲယုံကကြတော့6နာရီခွဲမှစပြီးတော့ဖွင့်နှစ်ခဲ့တာဖြစ်ပါတယ်ဒါကြောင့်မို့လို့ဒီလိုအချိန်နောက်ကျပြီးမှမဲယုံဖွင့်နှစ်တဲ့အတွက်မဲပေးမဲ့မဲဆန္ဒရှင်ပြည်သူတွေကညနေမဲမပေးပေးချိန်အထိကိုပေါ့နော်လူအကုန်မပေးရမှာကိုစိုးရိမ်ပူပန်နေကြပါတယ်အခုကျမတို့မနေ့ကအစောကြီးတည်းကပေါ့နော်ကျမတို့တော့ဆန္ဒတွေစောပြီးတော့6နာရီခွဲရောက်ကြပါတယ်ဒီလိုဒါပေမဲ့အခု6နာရီနဲ့အခု73မိနစ်ရှိပြီပေါ့နော်အခုလည်းမဲယုံဝင်ရမဖွင့်သေးပါဘူးဝင်လည်းမရသေးပါဘူးတကယ်ကျမတို့စိုးရိမ်နေပါလို့ဆိုတော့ကျတော့မဲယုံပိတ်တဲ့အချိန်ကျတော့အတိအကျပိတ်သွားလို့ရှိရင်ဟိုလူတွေအတွက်လုံလောက်တဲ့အချိန်မရမှာပေါ့နော်မဲပေးမဲ့လူတွေအတွက်လုံလောက်တဲ့အချိန်မရမှာအရန်စိုးရိမ်ပါတယ်အဲ့ဒီအတွက်ကိုဘာလို့ဒီအချိန်ကအရန်အရေးကြီးတဲ့အချိန်မလို့1မိနစ်လက်1မိနစ်လျောက်တိတိကျကျပဲလုံးတင်တယ်လို့ကျမထင်တယ်လေအာဒါကြောင့်မို့လို့ဒီမဲယုံဖွင့်တာနဲ့ပတ်သက်ပြီးတော့မဲယုံတွေရအခြေအနေရောသိရှိနိုင်မှုအတွက်ကျမကဒီမဲယုံမှာတာဝန်ကျတဲ့ကော်မရှင်ဥက္ကဋ္ဌကိုမေးမြန်းကြည့်မှာဖြစ်ပါတယ်ရှင်အဖခရော့ပါဒီနာကင်မရာအရှင်တို့လာပြီပေါ့ဟုတ်ပြီပြောတီတီနာနေပါโอเคရပြီဟုတ်ကဲ့ပါရှင်အဘနာမည်နေနဲ့တာဝန်ယူထားတဲ့ပိုင်းတွေပြပြပြပါဦးအဘနာမည်ဦးမြင့်သိပကောမရှင်ဥက္ကဋ္ဌဟုတ်ကဲ့ပါရှင်ဟုတ်ကဲ့မနေ့ကလေဒီမဲယုံကနေ6နာရီကျော်မှဖွင့်ပြတယ်မနေ့6နာရီဖွင့်မယ်ဆိုပြီးတော့အဲ့ဒါနဲ့ပတ်သက်ပြီးတော့အဘတို့ဒီဘက်ကတို့အချက်နေတို့ပြပြပြပါဦးဘောချက်ဆိုတမီးရဲ့တို့ကလေဒီမှာအများကြီးဆိုလုတ်ရတော့လေနည်းနည်းလေးနောက်ကျသွားတာဟုတ်ကဲ့တိရကြတော့မဟုတ်ပါဘူးတို့ကလူမလဲဖုန်းလေးပင်ရဆင်းရတာနဲ့ဟိုချိတ်ပိတ်နေပါနည်းနည်းဘောတော့ရှိတာဘောတမီးရဲ့အဲ့ဒါလေးမနောက်ကျသွားတာပါခုအဲ့ဒါလည်းတောင်းပါပါလေဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါအခုတော့နောက်ကျသွားတဲ့အတွက်နေညနေ4နာရီအချိန်ထိဒီလူ9000ကျော်မပြီးမှာဟိုဥစားပေါ့နော်ဆိုရင်ပါတယ်ဆိုရင်ပါတယ်ဆိုရင်ပါတယ်ဒါပြီးအောင်တော့လုပ်ပေးမှာပါနော်ဆိုရင်ပါတယ်နော်ဟုတ်ကဲ့ဟုတ်ကဲ့ညနေဒီမဲအကုန်ပေးရဖို့နေစီစဉ်ဆောင်ရွက်ထားတဲ့ပုံတွေပြပြပေးပါကျွန်တော်ညနေပြီးရင်ပါကျွန်တော်တို့အခုကတော့ဆိုတာတုံကင်တွေကျွန်တော်ကပြင်ဖြတ်ထားပေးတယ်အဲ့တုံကင်တွေကျွန်တော်ဒီမှာရှာတော့ဘူးဒီကုန်ရတခါလဲဝင်ထွက်ဟိုမှာဒီခုမှလာပြီးတော့ရှာမနေမှာဆိုရင်ညနေလဲပြီးမှာမို့နောက်နေ့လဲပြီးမှာမဟုတ်ဘူးအခုကကျွန်တော်ပြီးအောင်လို့အဲ့လိုစီစဉ်ထားပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဆက်လက်ပြီးကရင်ပြည်နယ်ဖအံမြို့နယ်ကမဲပေးနေမှုနောက်ဆုံးအခြေအနေတွေနဲ့ပတ်သက်ပြီးတော့တွားရောက်သတင်းရရှိနေတဲ့သတင်းတောက်ကိုအားကာကိုတရက်ဆက်သွယ်မေးမြန်းကြည့်ပါပါ
Okay, Bakuagai, a cool yaw needed Nia, well, not Pam Unity, a very near yaw needed, Pido, Mayonima, to do Chaja, Bari Mia, and she is so happy about me. Okay, Bakamia, a cool to know Nagaro, Pam Unity, Mayon Tabare, Malayako, Mayon, Tongyongo, you know, Ataka, Sound the Channel, two pound people, quit up to Barakina. The solution of Manaparingaro, who be Mayon, who returns to the Jiku, Dakamare, a cool chain or Chapota. ဒီကောမရှင်ကတော့ဒီနိုင်ငံမှာဒီပိတ်မယ်လို့ပြောထားတာရှိပါတယ်အဲဒါကြောင့်မလို့နောက်ချိန်မှာဟိုဆက်ပြီးတော့လာပြီးမပေးစုပြရမှာပါခင်ဗျဟုတ်ကဲ့ပါကိုအားကြီးအဲ့ဒီမဲယုံမှာပေါ့နော်မဲဆန္ဒရှင်တွေရဲ့အခက်အခဲတွေဘာတွေကြုံတွေ့နေရတာများကြားအသိရခဲ့သေးလဲခင်ဗျဟုတ်ကဲ့ပါခင်ဗျဖအံမျိုးတွေကဒီမဲဆန္ဒရှင်တွေကလည်း ဒီနဲ့ဆက်ပြီးကလည်းမတိုင်းရင်းသားအမည်နဲ့မပါတာပေါ့နော်အဲဒီကိစ္စဖြစ်နေပါတယ်ဒါကဒါပြီးခဲ့တဲ့ရှင်းပိုင်းနေတော့မှာဒီသက်ဆိုင်ရာကနေပြီးတော့ကျွန်တော်မဲဆန္ဒရှင်တက်တဲ့လက်မှတ်ထုတ်ပေးတဲ့အခါမှာတိုင်းရင်းသားနိုင်ငံပေါ်ပါတာပါအဲ့ဒီတက်ကြောင့်မို့လို့ဒီတိုင်းရင်းသားရေးရွေးချက်ဖို့အတွက်မဲဆန္ဒသွားပေးတဲ့အခါမှာကျွန်တော်ဒီမဲယုံမှုတွေတောင်းရှိသူတွေကဒီလက်မှ
ဒီလူကဒါတိုင်းသားလူမျိုးတွေဖြစ်ပါတယ်ဆိုတာအထောက်ခံချက်တွေလည်းထုတ်ပြီးတော့မေပြရတာပုံစံမျိုးတွေပါရှိနေပါတယ်ခင်ဗျဟုတ်ကဲ့ပါကိုကကြီးအဲ့ဒီဘက်ကဘောနော်မဲဆန္ဒနယ်တွေမှာဘယ်ပါတီတွေကအဓိကပြန်ရမယ်လို့ပြောနေကြတယ်ခင်ဗျဟုတ်ကဲ့ပါခင်ဗျဒီမှာကတော့ကျွန်တော်တို့အဓိကအင်အားကြီးပါတီကြီး၃ခုပေါ့နော်ကျွန်တော်တို့ဒီကရင်ပါတီတစ်ခုရဲ့နောက်ပြီးတော့တခြားအင်အားကြီးပ
ဒီကိုရရတဲ့ခုချိန်မှာဆိုလို့ရှင်လေလူပါဝါပဲမဲ့ဒါမပေးတဲ့သူမရှိတော့တာမဟုတ်ပါဘူးပေးနေကြပါတယ်အဲ့ဒါကြောင့်မို့လို့လူတွေအနေနဲ့ကတော့သူတို့ဟိုချိန်နှစ်သက်တဲ့ပါတီတစ်ခုခုတော့ဟိုမဖြစ်မနေမဲ့ပေးခြင်းစိတ်ရှိနေလိမ့်မယ်လို့ထင်ပါတယ်ဘယ်ပါတီဆိုတာကိုတော့ကျွန်တော်တို့ဒီရလက်ထွက်လာမှာပဲအတိအကျသိရမှာပေါ့ခင်ဗျာ တော့ဖအံမြို့နယ်တွေကမဲပေးနေမှုအခြေအနေတွေကိုတိုင်းရိုက်ဆက်သွယ်မေးမြန်းချက်တွေနဲ့သတင်းတွေကိုတင်ဆက်ပေးအောင်ပါခရယာပြည်နယ်ဘော်လခဲခရယာမြို့သစ်မြို့မှာဝင်ကြီးတွေမဲပေးတဲ့အခြေအနေနဲ့ပတ်သက်ပြီး DVB တင်းနေမှာဆိုရင်ဒီမက်ဆန်နာရှင်ပေါင်း900ကျော်ဒါမဲပေးတောင်းမှာဖြစ်ပါတယ်ခင်ဗျာဒီနေ့ဆိုရင်ဒါအခုချိန်ထိဆိုရင်ဒါနေ့လေတော့ရောက်နေပေါ့နော်ဒီမဲပေးမဲ့လူတွေတန်းစီနေတာဖြစ်ပါတယ်ခင်ဗျာဒီတစ်ချက်ရှိတယ်ပေါ့နော်နောက်တော့ဟိုစောင့်ကြည့်တဲ့အဖွဲ့နဲ့နောက်တော့ ကျွန်တော်မဲကြီးမှာဖြစ်ပါတယ်ခင်ဗျာတို့ချုပ်တင်မဲ900ရှိရလို့ပြောတယ်အဲရောင်းဘောက်300ရှိတော့ပြီးသွားပြီဆိုတော့ခင်ဗျာနည်းနည်းပဲကျွန်တော်လေးဒါ900ရောက်ပေါ့ဗျာအကြမ်းအဖြစ်ဆိုတော့မဆိုးဘူးလေဟုတ်လားမြန်တယ်တွတ်တယ်လို့ပြောရမှာပေါ့ဟုတ်လားဒီမဟုတ်ရင်တော့နေနေမှာပေါ့ဒါများတဲ့မဲယုံတိုံပဲဒီဘက်မှာလေဒီရွာသိမ်းမြို့မှာဆိုရင်မဲယုံ600ရှိပြီးတော့မဲယုံတွေကတက်မဲ့ချိ
Now, so yeah, the season go, Shanawan Piba, Homia. Generally, the season we go, a chain at the Bini, then set Toma Pedre, select issue Jabu, Yocha Lubari, General Mume Uba, along with Jesu Timarekmia, celebrate internet.